ပနိုင်ငံသီးသီးနဲ့မြန်မာနိုင်ငံနဲ့ပြားမှာကြည့်ရှုအားပေးနေကြတဲ့ချစ်ပရိသတ်အပေါင်းတို့ကိုKantkaw channel ကနေပြီးတော့နှုတ်ခွန်းဆက်သပြီးတော့ကြိုဆိုပါတယ်အဲ့တော့ CapCut နည်းပညာနဲ့ပြသမှာဖြစ်တဲ့အတွက်ဖုန်းထဲမှာ CapCut တော့ရှိဖို့လိုပါလိမ့်မယ်အဲ့တော့ Android ဖုန်းများအတွက်ဆိုရင် Google Play Store နဲ့ iPhone iPad များအတွက်ဆိုရင် Apple Store ကနေပြီးလွယ်လင့်တကူအခမဲ့ဒေါင်းယူနိုင်ပါတယ်ဖုန်းထဲကနေပြီးတော့ CapCut app ထဲကိုနှိပ်ပြီးဝင်လိုက်အောင်ပါပြီးရင်ပွင့်လာရင် new project ထဲကိုထပ်ပြီးတော့နှိပ်ဝင်လိုက်ရပါမယ်ပြီးရင်တော့မိမိတို့ album ထဲက video file တစ်ခုကိုရွေးချယ်ပြီးတော့ထည့်ပေးရပါကြိုတင်ဒေါင်းယူထားပြီးဖြစ်တဲ့ video ကိုရွေးချယ်ပြီးတော့ထားပြီးရင်ဒီမှာ add ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပြီးတော့ timeline တွေကို video ကိုပို့ပေးရမှာဖြစ်ပါတယ်ပြီးရင်တော့အောက်က overlay ကိုနှိပ်ဝင်လိုက်ပါအဲ့တော့ overlay နှိပ်လိုက်ရင်ထပ်ပေါ်လာတဲ့ add overlay ကိုနှိပ်ပေးလိုက်ပါအဲ့တော့မှရွေးချယ်ရမယ့် video ကစောနာကရွေးထားပြီးတဲ့ video ကိုပဲထပ်ပြီးတော့နှိပ်ပြီးရွေးပေးလိုက်ရပါမယ်ပြီးရင်သူ့ကို add နှိပ်ပြီးတော့တစ်ခါဒီမှာ double layer အနေနဲ့ဒီမှာမြင်တွေ့ရမှာဖြစ်ပါတယ်เนาะ timeline နဲ့ရောက်သွားပါပြီပြီးလို့ရှိရင်အောက်မှာ cut out ဆိုတဲ့ option လေးရှိပါတယ် cut out ကိုနှိပ်ပြီးတော့ရင်ပေးလိုက်ပါပြီးတော့ထပ်မှန်ပြီးတော့ပေါ်လာတဲ့ remove background ကိုနှိပ်ပေးလိုက်ပါအောက် layer background ကိုဖျက်ပေးပါလိမ့်မယ်တစ်ခါထပ်ပြီးတော့ cut out ကိုထပ်ပြီးတော့ဖိနှိပ်ပေးလိုက်ပါအဲ့လိုဖိနှိပ်ပေးလိုက်ရင်အခုလိုရွေးချယ်စရာပေါ်လာပါလိမ့်မယ် cut out stroke ကိုရွေးချယ်စရာ၄မျိုးအုပ်စုခွဲထားပါတယ်အဲ့တော့ပထမတစ်အုပ်စုကတော့ straight cut stroke အုပ်စုကိုရွေးလိုက်ယခုလိုanother border line မြင်ရမှာဖြစ်ပါတယ်ကာလာရွေးဖို့ကြတော့အခုဒီမှာဘာမှရှိတဲ့ကာလာကိုမိမိတို့ကြိုက်တဲ့အရာကိုဖိပြီးတော့ရွေးလိုက်ဗီဒီယိုရဲ့ another border line ကာလာမျိုးစုံရွေးချယ်ပေးနိုင်ပါတယ်အနီရောင်ရွေးအစိမ်းရောင်ရွေးအပြောင်ရွေးပေါ့နော်ဒီမှာရှိတဲ့ကာလာလေးကိုနှိပ်ပြီးတော့ရင် another border line ကာလာကိုချိန်လို့ရပါတယ်အဲ့တော့ size ကလည်းပဲအခုလိုကနန်းကြီးသွားတာနဲ့အမျှသူ့ရဲ့ another မြင်းကလည်းထူးထူးကြီးဖြစ်လာပြီးကြီးလာတာတွေ့ရမှာဖြစ်လိုတဲ့ size အနေထားချိန်ပြီးတော့ထားပေးနိုင်ပါနောက်တော့ opacity ကြတော့အထူပါကာလာအထူပါလေးကိုเนาะအမှန်ဖြော့လေးကိုဒီ opacity ကနေချိန်လို့ရပါတယ်အဲ့တော့နောက်တစ်မျိုး cut out ကိုဒီကြိုက်ပြီဆိုရင်တော့အဲ့ဒီအမှန်ကျစ်နေရာလေးကိုချစ်ပြီးတော့ရင်ကျွန်တော်တို့ထားလိုက်ရမှာပါအဲ့တော့ကြည့်ရအောင်ပါဒုတိယတစ်မျိုးဆောင်းမှုအတွက်ကို remove background ကိုထပ်ပြီးနှိပ်ပေးလိုက်ပါပြီးရင်ပေါ်လာတဲ့ cut out ကိုထပ်နှိပ်ပေးလိုက်ပါဆိုလို့ရှိရင်အခုဒုတိယအမျိုးအစားဖြစ်တဲ့ကျွန်တော် solid color stroke ကိုရွေးကြည့်ပါမယ်အဲ့တော့သူ့ကိုရွေးလိုက်ရင်ဖြင့်အခုလိုanother border line လေးတစ်မျိုးပေါ်လာပါလိမ့်မယ်အဲ့တော့အထူပါကိုလည်းပဲဒီ size ကနေညှိလို့ရပါတယ် opacity ကနေပြီးတော့လည်းပဲ color အမှန်ဖြော့ကိုချိန်ပေးနိုင်ပါသေးတယ် solid color stroke နဲ့ရွေးချယ်ပြီးတော့ပုံပေါ်ထားတဲ့ဗီဒီယိုလေးကိုလည်းအခုလိုကြည့်အောင်ပါတတိယတစ်မျိုးဆောင်းမှုအတွက်ကို remove background ကိုနှိပ်ဝင်ပါမယ်ပြီးရင်ပေါ်လာတဲ့ cut out ကိုထပ်နှိပ်ပေးလိုက်ပါမယ်အဲ့တော့ဒီမှာတတိယတစ်မျိုးဖြစ်တဲ့ offset stroke ကိုရွေးကြည့်လိုက်ပါမယ်အဲ့တော့သူ့ရွေးရင်ဖြင့်ပေါ်လာတဲ့ပုံကတော့ပုံရိပ်ပုံလေးဖြစ်ပါတယ်အဲ့တော့အရှေ့နောက်ဘေးတက်အေးထွက်ဖို့အတွက်ကို horizontal ကိုချိန်ပေးအောင်ပြီးတော့အထက်အောက်အတွက်ကိုတော့ vertical line ကိုချိန်ညှိပေးရမှာဖြစ်ပါတယ်ဒါဆိုရင်ပုံတွက်ကအပေါ်အောက်ရဲ့ဘေးတွက်ရဲ့ပေါ့နော်အဲ့လိုမျိုးလေးပဲလေးတိုင်းညှိလို့ရပါတယ်ကာလာအတွက်ကိုတော့အပေါ်ကာလာကွက်ကိုညှိရပါမယ်အဲ့တော့ပုံထွက်ကိုကြည့်လိုက်ကြအောင်ပါတခါနောက်ဆုံးဖြစ်တဲ့သရုပ်ထ stroke အဲ့ဒါ border line ပေါ်နေကိုကြည့်အောင်ပါအဲ့ဒါကြည့်ဖို့အတွက်ကို remove background နှိပ်မယ်ပြီးပေါ်လာတဲ့ cut out ကိုနှိပ်ပြလိုက်မယ်အဲ့တော့ဒီမှာနောက်ဆုံးဖြစ်တဲ့ dotted stroke ကိုရွေးလိုက်မယ်ဆိုတော့အခုလိုမြင်းဆက်လေးတွေပုံစံတွေ့ပါလိမ့်မယ်အဲ့ဒီမြင်းဆက်လေးတွေအနီးဝေးချိန်ခြင်းတော့ distance အောက်က distance ကိုနှိပ်ပြီးရွေးနိုင်ပါတယ်မြင်းဆက်အထူပါချိန်ခြင်းတော့ size ကိုညှိပြီးလို့ရပါတယ်ကာလာတော့ခုနကာလာအကွက်ထဲမှာစိတ်ကြိုက်ကာလာကိုမိမိတို့ရွေးချယ်ပေးနိုင်မှာဖြစ်ပါတယ် dotted stroke နဲ့ရွေးချယ်ထားတဲ့ another မြင်းပုံစံနဲ့ဗီဒီယိုကိုကြည့်လိုက်ကြအောင်ပါဒီမှာတော့နမူနာပုံစံအနေနဲ့ remove background ကနေပြီးတော့ cut out ကိုနှိပ်ပြီးတော့ရင်ဒုတိယ stroke ဖြစ်တဲ့ another မြင်းကိုရွေးချယ်ပြီးနမူနာအနေနဲ့ပြသပေးမှာဖြစ်ပါတယ် solid color stroke another မြင်းအကြောင်းဖြစ်ပါတယ်
အားလုံးချိန်ကြီးပြီးသွားပြီဆိုရင်တော့ဗီဒီယိုကို export လုပ်ဖို့ဒီမြားနေအောင်နှိပ်ပေးရပါမယ်ဒါဆိုရင်ဗီဒီယိုကိုထုတ်နေပါပြီအဲ့တော့ဗီဒီယိုထုတ်ပြီးပြီဆိုရင်တော့အပေါ်ကဒန်းတို့နှိပ်လိုက်ရင်မိမိဖုန်းထဲမှာဒီ file လေးကဒီဗီဒီယိုလေးကအစင်ရောက်ရှိလို့နေပါပြီ TikTok တို့ YouTube တို့ Facebook တို့ video editing မှာအထူးအသုံးတဲ့မဲ့ဒီပညာတခုလို့ထင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ပြောလိုက်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးပြီးတော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးခဲ့ကြပါအားလုံးကိုကျေးဇူးတင်ပါတယ် bye bye